Radio Veritas Asia Myanmar Service. ခရစ်တော်၌ချီးလာဆသောဓမ္မမိတ်ဆွေညီကိုမောင်နှမပေါင်းတို့ဧပြီလ6ရက်နေ့ခရစ်တက2020တနင်္လာနေ့ဖြစ်ပါတယ်ဒီနေ့ကျမ်းစာဟာပရောဖက်အိုက်ဇာယားနဲ့အတူကျွန်တော်တို့တန်ယောဟန်ကျမ်းစာနေပြီးတော့မှကောင်းတော့ထားတာတွေ့ရတယ်။ဒါကြောင့်ဒီနေ့ကျမ်းစာကိုကြည့်မယ်ဆိုရင်ခရစ်တော်သခင်ဟာဘက်သနီရွာကိုသွားပြီးတော့မှလာဇရုစ်စီကိုသွားခဲ့တယ်။ခရစ်တော်ကိုယ်၌ကလာဇရုစ်ကိုဘာဖြစ်စေခဲ့လဲဆိုလို့ရှင်အသက်ကိုပြန်ရှင်စေခဲ့တယ်။သွားတော့ဘာဖြစ်လဲ။သူ့ရဲ့မိသားစုဝင်ဖြစ်တဲ့ဒီမာသမေရီတို့ဟာသခင်ခရစ်တော်ကိုကြိုဆိုကြတယ်။ဘယ်လိုကြိုဆိုလဲ။ပြန်ပြီးတော့မှကြည့်တဲ့ချိန်ကျလို့ရှင်သခင်ခရစ်တော်ကိုညစာနဲ့တဲ့ခင်အခံကျွေးမှုဒီလာဇရုစ်ကိုပြန်ရှင်စေခဲ့တဲ့အတွက်ကြောင့်မာသားနဲ့မေရီဟာเนาะဒီသခင်ခရစ်တော်ကိုကောင်းကောင်းမွန်မွန်နဲ့ကျွေးမွေးခဲ့တာဖြစ်တယ်။ဒါကြောင့်မေရီဟာဘာလုပ်လဲဆိုလို့ရှိရင်เนาะသူ့ရှိမှာရှိနေတဲ့အကောင်းဆုံးသောစီနန္ဒာမွေးတွေကိုယူပြီးတော့မှသခင်ခရစ်တော်ရဲ့ခြေထောက်ပေါ်မှာဘာလုပ်လဲဆိုလို့ရှိရင်သူ့ရဲ့စီနဲ့လိမ့်ပေးပြီးတော့မှသဘင်နဲ့တုပ်ပေး။ဒါဟာလဲဘာလဲဆိုလို့ရှိရင် the gratitude of life เนาะအသက်ကိုပေးတဲ့အတွက်မေရီဟာချီးမွမ်းထောက်ပနာပြုခြင်းနဲ့ကျေးဇူးတင်ခြင်းနဲ့အတွက်ကြောင့်ဒီအရာကိုအကောင်းဆုံးသူ့ရှိမှာရှိတဲ့အရာလေးနဲ့စီလေးနဲ့သူဟာခရစ်တော်ကိုပူဇော်ပေးခဲ့တယ်။ဒီနေ့မေရီနဲ့မာသာတန်းတတဲ့အရာဒီလာဇရုစ်ကဘာဖြစ်လာလဲဆိုလို့ရှင်ပြန်ပြီးတော့မှရှင်ပြန်ထမြောက်လာခဲ့တယ်။တည်တဲ့လူဟာဘာဖြစ်လဲ။ပြန်ပြီးတော့မှရှင်ချင်းကိုရောက်ရှိခဲ့တယ်။အသက်ပြန်ဝင်စားပြီးတော့မှတော့သူဟာကောင်းသောလုံနေကြနေရာတွေကိုပြန်ပြီးတော့မှဝင်နိုင်လာ။ဒါကြောင့်မေရီနဲ့မာသားဟာ gratitude of life for Lazarus ဖခင်ကိုကျေးဇူးတင်တယ်နောက်တစ်ချက်ကဘာလဲဆိုလို့ရှင်အာယုံစူးဆိုင်မှုဘယ်သူရှိမှအာယုံစူးဆိုင်လဲဆိုလို့ရှင်เนาะသူတို့အားကိုးရမဲ့သူတွေဟာဘယ်သူတွေလဲဆိုရင်ချက်ချင်းကြီးသူတို့ Lazarus တည်ဆုံးသွားတဲ့အချိန်ကျလို့ရှင်ဘယ်နာသွားလို့ဘယ်လိုလုပ်ရမှမသိဘူးဒါနဲ့သူတို့အာယုံစူးဆိုင်တဲ့နေရာဒီ the person of Jesus Christ they get the admission in the school of Jesus the concrete ရဲ့ကျောင်းထဲမှာပြန်ဝင်ပြီးတော့မှသူတို့ကိုယ်ကိုသူတို့ပြန်လည်ပြီးတော့မှအနံ့ပြီးတော့မှအာကူခြင်းကြီးစွာနဲ့ခရစ်တော်ကိုချဉ်းကပ်ခဲ့တယ်ခရစ်တော်ကဘာလုပ်ပေးလဲသူတို့ရဲ့လူအင်စန္ဒာကိုပြေဝါစေခဲ့တယ်နောက်ဆုံးတစ်ချက်ကဘာလဲဆိုလို့ရှိရင်เนาะနော်ဒီဘဝမှာrisk လို့ခေါ်တဲ့အယဲစွန့်ခြင်းကလည်းရှိရမယ်ဒါကြောင့်အယဲစွန့်ခြင်းကကျွန်တော်တို့ရဲ့ဘဝအခြေအနေကိုပြောင်းလဲနေတယ်ကြောင်းလဲသွားနိုင်တယ်တအားကြီးစိုးရင်လဲစိုးသွားနိုင်တယ်တအားကြီးဘာဖြစ်လဲပြန်ပြီးတော့မှနလန်ထူတာနိုင်လဲဖြစ်နိုင်တယ်ဒါကြောင့်ဒီ risk လို့ခေါ်တဲ့ daily event ဘဝရဲ့နေ့စဉ်နေ့တိုင်းမှာကျွန်တော်တို့ကဒီ coronary sacrament to ခရစ်တော်သခင်ကိုအမြဲတမ်းချဉ်းကပ်သွားမယ်ဆိုလို့ရှင်ကိုယ်ကယ်တင်ခြင်းအတွက်အရာရာအလုံးဒီဘယ်မှာ risk လို့ရမလဲဆိုရင် risking the sacrifice of Eucharist not the sacrificial act of Eucharist ကိုရမြတ်ဆက်ကရမန်တူတဲ့မှာပုံအပ်ရင်ပုံချရင်နဲ့အရာရာအလုံးကိုဖျားနဲ့အတူတူဒွန်တွဲသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အခက်ခဲမှုတများဒီခုနမေရီနဲ့မာသာခံစားရတယ်လို့ကျွန်တော်တို့လည်းခံစားရမှာဖြစ်တယ်ဒါကြောင့်ခရစ်တော်၌ရဲရင်ခြင်းနဲ့အစွန့်လွတ်ခြင်းနဲ့ပေးဆက်ခြင်းနဲ့အရာရာအလုံးကိုဟိုနှုတ်ဒီကိုရမြတ်ဆက်ကရမန်တူအပြင်ခွန်အားယူရင်းနဲ့ဘဝကိုပြောင်းလဲမှုတွေပြုလုပ်သွားကြပါစို့